လိုက်ဆက်လုပ်ဖို့လွှတ်တော်တဲ့ကိုဝင်ရောက်တာဖြစ်တယ်လို့ပြောလိုက်တဲ့သူကတော့ကင်းအမျိုးသမီးနိုင်ငံရေးသမားနှောင်းလာပါ1988ရေခင်းကဆက်လို့အခုချိန်ထိမတရားမှုတွေကိုတတ်နိုင်သမျှတွန်းလှန်ခဲ့တဲ့တက်ကြွလှုပ်ရှားသူအမျိုးသမီးတယောက်ဟာလွှတ်တော်တဲ့ကနေတော်နိုင်ရေးဆက်လုပ်မယ်လို့ဆိုပါတယ်အထူးသဖြင့်ကတော့အနည်းလွှတ်တော်သွားတယ်ဆိုတာကတော့တော်နိုင်ဆာမန်ဒီပြောတယ်အခုကျတော်နိုင်မပြီးဘူးအတားတူပဲမြင်ဒါအလွယ်ဆုံးစကားပြောတာပေါ့နော်အန်တီတို့ခံယူချက်ကဒီလိုပဲဖြစ်တယ်လွှတ်တော်တဲ့သွားဆိုတာတော်နိုင်ပြန်ဆက်လာတယ်ကရင်တိုင်းရင်သူတယောက်ဖြစ်ပြီးလေသမားမျိုးရိုးကဆင်းသက်လာတဲ့နောင်လာရဲ့ဘဝဟာမှော်ပြီးမျိုးနဲ့အတွင်းကကရင်ရွာလေးတရွာမှာအစားပြုခဲ့ပါတယ်။မိဘနှစ်ပါးစလုံးကကရင်လူမျိုးတွေဖြစ်ပြီးမှော်ပြီးမျိုးနဲ့၄မိုင်လောက်ကွာဝေးတဲ့ကုန်းကုမှုရွာလေးကလေတော့ထဲမှာသူ့ရဲ့ဘဝကိုစတင်ခဲ့တာပါ။မွေးချင်း9ယောက်ရှိတဲ့အထက်မှာနောင်လာဟာဒုတိယမြောက်သမီးအကြီးဖြစ်ပြီးအမဖြစ်သူတယောက်ညီမဖြစ်သူ2ယောက်နဲ့မောင်ဖြစ်သူ3ယောက်ရှိပေမဲ့နောင်လာကလွယ်ပြီးတယောက်မှနိုင်ငံရေးလုပ်တဲ့သူမရှိပါဘူး။သူ့ရဲ့နိုင်ငံရေးဘဝအစဟာ1988ခုနှစ်ကလလူလူအောင်ကြောက်ခဲ့တဲ့ရေတော်ဘုံကြီးကနေစတင်ခဲ့ကြတာဖြစ်တယ်လို့နောင်လာကဆိုပါတယ်။နိုင်ငံရေးကိုတော့စိတ်ဝင်စားတာနိုင်ငံရေးအကြောင်းတော့မသိခဲ့ဘူး။ဒါပေမဲ့မတရားမှုတွေကနေမခံခဲ့ဘူး။လေလုံရင်နဲ့မှမိဘတွေကတားဖိနစ်ခံတယ်။ဥမာစဘာတားတောင်းတယ်ဆိုရအဲ့ဒီမှာဥနေဝင်လက်ထက်ပေါ့နော်တပါတီအနာရှယ်ကိမှာစဘာတွေမတရားတောင်းတယ်လေသမားတွေကြောက်လန့်တဲ့ကိုရဲ့ဆန်စဘာကိုကြည်လန်ပုတ်လန်ခိဖိတဲ့အတွက်ဆက်ရကိုစဘာတော့ကိုမစားနိုင်တဲ့ပြည်သူတွေပေါ့။လေသမားတွေဖြစ်ခဲ့တဲ့ခါကျတော့ဒါမတရားမှုဖြစ်တယ်လို့အန်တီကမြင်တယ်ဒီလိုမျိုးဖြစ်တာမတရားမှုဖြစ်တဲ့အတွက်အန်တီကပေါင်းဝင်ဒီမှာပေါင်းဝင်လာတယ်ပေါ့နော်အဲ့ဒီအချိန်တုန်းကနိုင်ငံအကြောင်းကိုမသိခဲ့ပေမဲ့မတရားမှုတွေကိုပြည်သူတွေခံစားနေရတာတွေကိုခံစားသိရှိခဲ့ရတယ်လို့သူကဆိုပါတယ်အဲ့ဒီနောက်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီဖွဲ့စည်းချိန်မှာနောင်လာဟာပါတီဝင်တယောက်ဖြစ်လာခဲ့ပြီး1990အထွေထွေရွေးကောက်ပွဲမှာသူဟာမှော်ပြီးမြို့နယ်ရဲ့ NLD ပါတီအောင်နိုင်ရေးမှာပါဝင်ခဲ့ပါတယ်အဲ့ဒီကနေစပြီးနောင်လာဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကဖွဲ့စည်းတဲ့ဗဟိုအမျိုးသမီးရေးရာအဖွဲ့မှာပါဝင်ဆောင်ရွက်ခွင့်ရရှိခဲ့ပါတယ်။အဲ့ဒီနောက်ပိုင်းသူဟာနိုင်ငံရေးလုပ်ငန်းတွေမှာပိုပြီးထက်တဲ့ဝင်မဲ့ဆောင်ရွက်လာခဲ့ပါတယ်။ဒေါက်ဆန်းစုကြည်ကိုနေအကျဉ်းချုပ်ချတာစဉ်ကလည်းနေ့စဉ်ထမင်းပေးပို့ပြီးဒေါ်စုလူမျိုးရေးအတွက်အပတ်စဉ်အင်္ဂါနေ့တိုင်းရွှေကုန်းဖျားပေါ်တက်ကဆူတောင်းပေးခဲ့တဲ့နောင်လာရဲ့လှုပ်ဆောင်မှုတွေကထင်ရှားပါတယ်။သူရဲ့ဒီလိုလှုပ်ဆောင်မှုတွေကြောင့်အာနာပိုင်တွေဘက်ကဖမ်းဆီးဖို့လှုပ်ဆောင်ခဲ့တာလည်းခဏခဏကြုံရတယ်လို့သူကဆိုပါတယ်။တော်ဆန်းစုကြည်မွေးနေ့အဖြစ်ရွှေကုန်းဖျားပေါ်တက်ပြီးငှက်လို့ဖို့စ조사ခဲ့တော့ကအာနာပါနေတက်စီခဲ့တာကမှတ်မှတ်ရရတခုဖြစ်ခဲ့တယ်လို့နောင်လကပြန်ပြောပါတယ်။အဲ့ဒီအချိန်မှာမှတ်မှတ်ရတော့ရွှေကုန်းအရှိဘက်ဒီအလယ်ပြည်စံအထက်လေးပေါ့နော်။အဲ့ဒီမှာကဈေးတယ်ရင်လေးရှိတယ်။အန်ဒီကလမ်းလျှောက်တဲသွားတဲ့အချိန်မှာဒီရဲ့ငှက်အိမ်ကိုသူအတင်းလှူတယ်။အဲ့ဒီအန်ဒီနဲ့ပါတဲ့အဖော်တယောက်ကတော့သူကတော့အန်ဒီနဲ့တလမောမောအန်ဒီအဲ့ဒါဒီလမောမောတဲ့အဲ့ဒါမှလေ။အဲ့သူကတော့ရဲရအတင်းဆွဲခေါ်သူပတ်သွားတယ်။အန်ဒီကတော့ထိုင်ချလိုက်တယ်ငါအိမ်လည်းအနေမလွတ်ဘူးဒါပေမဲ့ထိုင်တဲ့အခါမှာဒါကတော့ဟိုမမကြီးရဖြစ်တဲ့ဟာကိုအန်ဒီကသတိရတာပါအန်ဒီကထမိန်လည်းအဆက်ထွက်လာကျွတ်တယ်ပေါ့နော်ဘုဒ္ဓဗမိုင်းဆိုခါတူတယ်ထမိန်အဆက်တဲ့အခါမှာရဲကငက်ကိုအတင်းလွတ်ခိုင်းတယ်ထမိန်ဝတ်ပါပြောတယ်ထမိန်မို့တာသူတို့လှုပ်လို့အန်ဒီထမိန်ကျွတ်တာလေအန်ဒီကထိုင်ချတဲ့မှာငက်အိမ်နဲ့မလွတ်ဘူးအတင်းနဲ့မှသူတို့ကမဆွဲရဲပဲနဲ့အန်ဒီကချန်ခဲ့တယ်အန်ဒီနဲ့အတူတူသွားတဲ့ကျူကျူစမ်းတော့ဖမ်းခံတယ်အန်ဒီကတော့အဲ့ဒီနေ့ကဖမ်းမခံရဘူးဒါပေမဲ့သူတို့ချောက်အန်ဒီထပ်ခဲ့တယ်အန်ဒီကအဲ့လိုမျိုးဟောပါပေါ့ငါအိမ်လည်းမလို့ထမင်းလည်းမဝင်တဲ့အတွက်တို့ဒါတော့ဆက်ပြီးတော့အနည်းမဆွဲတော့ဘူးကဆွဲရင်ထမင်းကျွင်းနေပါတော့တို့အဲ့ဒါကြောင့်မဆွဲတာပါဒါမှမန်ရစစ်အာဏာရှင်စနစ်အမြင့်ပြဖို့အတွက်ဒေါ်အောင်ဆန်းစုကြည်ဖန်နတီတို့နဲ့အတူမမမမရက်တီကပင်မဲ့ဆင်းရဲခံခဲ့ပြီးတိုက်ပွဲဝင်ခဲ့သူတယောက်ဖြစ်ပေမဲ့အာဏာရှင်စနစ်ဗဟိုချုပ်ကင်မှုစနစ်ကိုလက်မခံသူဖြစ်တဲ့အတွက်ဖန်နတီပါတီရဲ့လမ်းစဉ်ကိုပြန်လည်ဝေမျှထောက်ပြခဲ့တာကြောင့်သူဟာပါတီကနေထုတ်ပယ်ခံခဲ့ရပါတယ်စိတ်နာကြလားမရှိပါဘူးနိုင်ငံရေးကိုလွှတ်ချလွှတ်ခဲ့ကြတာပဲဒါကအနည်းခံပြီးအနည်းပါတီကထုတ်တဲ့အကြံအစည်လည်းအနည်းဘာမှဖြစ်ခဲ့အဲ့တော့ငါမဟုတ်တာလည်းမလုပ်ခဲ့ဘူး။ငါမတရားလို့ပဲနေခံထားတယ်။ဒါမဲ့သူ့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေဟာရက်တက်မသွားပဲဖိနှိပ်ခံရမှုတွေ၊လူခွင့်ရေးချိုးဖောက်ခံရမှုတွေနဲ့တိုင်းသားတွေရဲ့ဒဏ်တူခွင့်ရေးရရှိဖို့အတွက်ဆက်လက်လှုပ်ရှားမှုတွေပြုလုပ်ခဲ့ပါတယ်။ဒီအတွက်ကြောင့်အာဏာပိုင်တွေဘက်ကသူ့ကိုအကြိမ်ပေါင်းများစွာထောင်ချခဲ့ရတယ်ကိုခံခဲ့ရပါတယ်။အချက်တဲကလာကအနေလိုရအောင်လုပ်ခဲ့တယ်။ပတ်စံမရှိလဲအန်ဒီကဖိအောင်လုပ်တယ်။ဟာကိုယ့်ရဲ့လှုပ်ချင်တဲ့ဟာကိုလူလူတွေသိအောင်ကိုယ့်ရဲ့အခွင့်အရေးတွေကိုရအောင်လုပ်ခဲ့တယ်။ဟိုနီးရှောင်တာမရအောင်လည်းနီးရလုပ်ခဲ့တယ်အရှင်သမရာဟောင်းဦးသိန်းစိန်လက်ထက်2013ခုနှစ်မှာလက်ဘရောင်းတောင်ကျင်းနီစင်မကိန်းနဲ့ပတ်သက်ပြီးနောင်လာရဲ့စန့်ကျင်ဆန္ဒပြခဲ့တာတွေဟာထင်ရှားခဲ့ပါတယ်။မရရမြေသိမ်းခံခဲ့ရတဲ့တောင်သူတွေဘက်ကမကြောက်မရွံ့ရဲရဲတင်းတင်းရက်တည်ပြီးအာဏာပိုင်တွေကိုစန့်ကျင်ခဲ့တဲ့အတွက်သူ့ကိုအစိုးရကနိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်9ငါးခါခွဲနဲ့ထောင်ဒဏ်2နှစ်ချမှတ်ခဲ့ပါတယ်။တကြွလှုပ်ရှားသူတွေဟာနိုင်ငံရေးလှုပ်ရှားမှုတွေကြောင့်အရသာတစ်ပိုင်းအစိုးရတွေဖြစ်တဲ့ဦးသိန်းစိန်အစိုးရလက်ထက်တင်မကပဲ NLD အစိုးရလက်ထက်မှာလည်းဖမ်းဆီးခံရမှုတွေရှိနေပါတယ်။အဲ့ဒီဆိုရလက်ထက်မှာလဲနောင်လာဟာကရင်တိုင်းသားတွေအတွက်ကရင်အာဇာနည်နဲ့ကျင်းပနိုင်အောင်ဥဆောင်စ조사ခဲ့သူလည်းဖြစ်ပါတယ်။အစိုးရကခွင့်မပြုတဲ့ကြားကမြို့တော်ခမ်းမရှိမှာကရင်အာဇာနည်နဲ့ကိုကျင်းပခဲ့တာကြောင့်ထောင်ဒဏ်ချမှတ်ခံခဲ့ရပါတယ်။
အစိုးရကနိုင်ငံသားတွေရဲ့ဥပဒေရခုပြတဲ့ခွင့်ရတာမကူညီပေးဆောင်ရပေးနိုင်ဘူးဆိုရင်အားကိုးရမယ်နေတော့မဖြစ်ဘူးလားအနေနဲ့အမနစ်စင်နေတိုင်းလည်းဒီဟာပြဿနာအများဖြစ်ပြီးမှရောက်တဲ့အခါကျတော့တိုင်းနာဒန်းလူခွင့်ဆိုတာတိုင်းနာတွေအပေါ်မှာခုချိန်ထိမပြေးနိုင်စတာဖော်ပြခြင်းဖြစ်တယ်ပေါ့နော်နောင်လာနိုင်ငံလောက်လာတဲ့တတဲတချောင်းအာနာပိုင်းနဲ့ဖမ်းဆီးခံရတာအကျဉ်း20နီးပါးလောက်ခံခဲ့ရပါတယ်။ထောင်ဒဏ်ချမှတ်ခံခဲ့ရတာမျိုးတွေရှိသလိုခံဝင်ချေချုပ်စတဲ့ကန့်သက်ချက်တွေလည်းရှိခဲ့ပါတယ်။ဒါ့အပြင်ပြစ်ဒဏ်ကျခံရတာမျိုးမဟုတ်ဘဲထောင်ဒဏ်မှာဖမ်းဆီးထိန်းသိမ်းခံရတာမျိုးတွေလည်းကြုံခဲ့ရပါတယ်။နောင်လာဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဒီဇိုင်းမဲ့မဲ့ဆန့်ကျင်ခဲ့သူတစ်ယောက်ဖြစ်ပြီးဖွဲ့စည်းပုံပြင်ဆင်ရေးလှုပ်ရှားမှုတွေမှာအမြဲပါဝင်ခဲ့သူပါ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပြီးအစ်စ်ပြန်လဲရေးဆွဲဖို့ဆန္ဒရှိသူတယောက်လည်းဖြစ်ပါတယ်။2008ကိုလက်မခံဘူးဒါပေမဲ့လိုအပ်ချက်ရလောက်တာဖြစ်တယ်။အဲဒီတော့အန်ဒီရိုကအသိရင်းမပြောတာပေါ့။အန်ဒီရိုလိုချင်တာကဒီ2008ကဥပဒေကိုမလိုချင်တဲ့အတွက်ပြင်းမယ်ဆိုတာပြင်းလို့မရတာဖြစ်တယ်။အသိရင်းမှသာလင်အန်ဒီလိုချင်တဲ့အရာရောက်မယ်။အပြင်းနဲ့ဟာဘလို့မှအစင်မပြင်းဘူး။ပြင်းနေဒီထဲမှာလဲနေမှာပဲလေဒီ2008ကကျိုးသွားမဲ့လူချင်းနဲ့အနာကအဖေတို့မရနိုင်ဘူးဆိုတာအတင်းမြင်နေတယ်ဒါပေမဲ့အခုခါမှာတော့နောင်လာဟာညီညွတ်သောတိုင်းသားလူမျိုးများဒီမိုကရေစီပါတီကိုကိုစားပြုပြီး2020ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်တော့မှာပါရန်ကုန်ကကရင်လူမျိုးအတိုင်းအဝန်မှာထင်ရှားတဲ့နောင်လာအနေနဲ့သူ့ရဲ့အပိုင်နိုင်ဆုံးနေရာလို့ယူဆထားတဲ့ရန်ကုန်ဒေသကြီးကရင်တိုင်းသားရဲရလွတ်တော်ကိုယ်စားလှယ်နေရာမှာဝင်ရောက်ရှင်ပြိုင်မှာလည်းဖြစ်ပါတယ်အဓိကကအဓိကအရင်ဆုံးကအနေပြောချင်တာကအဓိကလောက်အောင်ဓာတ်နုခွင့်ရမယ်ရမတဲ့နေချင်တဲ့ဟာရမှာအခုဒီတန်းကိုခွေမရသေးဘူးဥမလည်းသမားတွေဆိုရင်လည်းဟိုမြေပြတ်တန်းနဲ့ပတ်သက်လည်းရှင်းရမှာအများရှိတယ်။တရားဝင်စုံမရှိတယ်။အဓိကကစိုးအဖွဲ့ပန်ဖြစ်တယ်စိုးအဖွဲ့ကလုပ်ငန်းတွေချမှာလုပ်ငန်းစဉ်ချမှာကဒါကကောင်းမှုချန်နေမှုလို့လေ။နောက်နီးပညာအဓိကကလည်းသမားတွေတွေပေးရမှာပံ့ပိုးမှုနဲ့နီးပညာပေးကြရင်တို့ရဲ့အဓိကကလဲရမြေကနေဖို့တွေ့တဲ့ဈေးကွက်စီးပွားစနစ်ဒါလိုအပ်တယ်ကောသမားတွေပြန်လာပြီးဆိုတဲ့ပါတီရဲ့ကြွကြော်တန်နေတဲ့အတူမဲဆွဲစီယုံရေးစိုက်ဘုတ်တွေကိုရန်ကုန်မြို့အနှံ့တိုက်လန်စိုက်ထုံရင်းနဲ့နောင်လာတယောက်သူ့ရဲ့ယုံကြည်ချက်တွေဖြစ်တဲ့ဆရာနာရှင်စနစ်တော်နိုင်ရေးဒန်းတို့ညီမြရေး2008ဖွဲ့စည်းပုံပြင်ဆင်ရေးဖက်ဒရယ်စနစ်ထူထောင်ရေးစတဲ့အရေးကြီးတဲ့ကိစ္စတွေကိုတစ်ချိန်လုံးကလွတ်တော်ပြင်ပကနေတော်လန်လှုပ်ရှားခဲ့သလိုအခုတော့အဲ့အရာတွေကိုဆက်ပြီးတော်လန်ဖို့အတွက်လွတ်တော်လမ်းကြောင်းတွေကိုဝင်ရောက်ဖို့ကြိုးစားနေပြီလို့လဲဆိုရမှာဖြစ်ပါတယ်ခင်ဗျာ